Mingalaba, Tangentindo, Dinedo, Alucat like Losajaya, Auno, Alucat Lopo Traga, Jamata, Alugo, Piotare, Alu, Lo Apare, Bibi Solution, no, Ameta, Tomho Sekta, Lo Apare, Tuachatar, Rain, Watar, and like Papu, Sekta, Ameda Nega, like Pasomave, Jamaro, Kutima, Ameda, Chitabita, Bono, ground beef go, don't have are. Ke alu pyok thara ga le asin thip phit pi ground beef ka le asin thip phit pi so lo shin no di ground beef ko a chat de akha ja lo shin nunu nyat nyat ee le phit twa aung lo chat u anit ko le thet pi ba me aka ri ko ro tha lai me no pi lo shin yin alu cutlet jaw de akha ja yin di aka ri ka thong lo yare so ro aku anit ko ji be yu pi ro thong me Bibi so ye, Yata a trap, no? The beef tema, Yata a dread bata, Mayo Gangule, the net heto mame, Kalidi le Saluya, Yutang Moko, Yaji Matebo, not the Nelly Teme. Bibi solo ye, Takaro, when the chinga funk chapare, the lot monigo, Machine the tapuso ye, Sadam Yuet, Hebido, Dono Yabare, no? Daga, Sao Telai Daba. Bibi so ye, the Charlie, the net have a me. Ye, the Alongo, Nasa Almo, we be back, no? Bibi solo she, no, see o deba me, see go, Yai table lo above, the Maru catch up chocolate job me. Bibi so ye, Dagaro chatumbu. Ground be good, chat at change I am way out, chatumbu net, chatunine, teba me. Rogole, Titally lead up your hope, Dilo, don't catch a jelly, leave a bameno. Through Yowley, Piandare a tea, Nelly, no dare a tigo, sita be me. Follow me, sita Nelly, I like a hamula solution, no, a metarigo, tell I bame. Jowly lapa out, so name lane and a tebame. Ganga and Jenny to Abiro, throw chow to a tigo tomorrow, when people do a bare. Taro, Masala, Telai Daba, Masala net Mumilina Chame. Ulele Ted to jump to a chow toilet, gong out Elene, Salu Gown, ground beef go, Yababi, no? Get ground beef go Yababi solution, no, a meda go Yababi so ye. Alu, Piotara ho, tomorrow, no like Bame. Conego sit out, maybe solution, no, that tomorrow, Tamu dress in the Pipabi, no? Alugo, near out Tamulo apare, Dabime, a Yanni si by Dore Tigoro, Tamsia Babuno, Gangali, Golong, Yadore, Solution, Jababi. Below town in it, Jada Lile, Tea Auno, Sally, Nene Teme, Yati Tevolo Adam, Hopabuno, the Neliba. Bibi so ye, Neil Ganli, Nene Teme. Yet Rugo, Yaba Auno, Taumeno, Yanji si by Bobulo Ababuno.
အားလုံးတွေအကုန်လုံးရသွားပြီဆိုလို့ရှိရင်တော့ကျမတို့ဒီမှာချက်ဥအနှစ်ကလေးကိုယူပြီးတော့အာလူးထဲမှာထည့်ပြီးတော့နေမယ်အကာကိုကြတော့ကြော်တဲ့အချိန်ကျရင်ဘေးအကာရန်လေးဖြစ်သွားဖို့အတွက်ပေါ့နော်ကျွတ်ဖို့အတွက်ပြီးတော့အာလူးကတ်တလိတ်ကကွက်ထွက်သွားဖို့မသွားအောင်လို့ပေါ့နော်အကာကိုသုံးပါမယ်ကဲအခုကြော်ဖို့အတွက်စီထည့်လိုက်ရအောင်သူကတော့ deep fry ကြော်တာအကောင်းဆုံးဖြစ်တဲ့အတွက်ကြောင့်မလို့စီများများသုံးဖို့လိုအပ်ပါတယ်ကဲဘယ်လိုမျိုးအစာသိမ့်မလဲဆိုတာကိုကြည့်လိုက်ကြရအောင်เนาะတချို့ကကြတော့လေအကြော်မှုတ်တွေကပ်ပြီးတော့ကြော်ကြတယ်ကွက်ထွက်သွားမှဆိုလို့ဆိုရင်အကြော်မှုတ်ကပ်ကြော်တာကချက်ချင်းစားရင်တော့ကောင်းပါတယ်เนาะဒါပေမဲ့ကြာသွားတဲ့အခါကျရင်အဲ့ဒီဘေးကဟာကြီးရပြတ်ဖက်ချီတယ်လို့ဖြစ်သွားပြီးတော့စားလို့မကောင်းတော့ဘူးဒီလိုကြက်ဥအကာလေးနဲ့ကြော်တာကတော့အကောင်းဆုံးပါပဲဘာဖြစ်လို့ဆိုတော့ကျမဆိုရင်အချိန်မရှိတယ်လို့ဆိုတော့မနက်စာညစာတက်တက်ခွဲပြီးတော့မချက်နိုင်ဘူးเนาะမနက်ထက်ချက်ထားလိုက်တယ်ညနေစာလည်းဒါပဲကိုကနှွေးတယ်ဆိုရင်တိုစတာလေးထဲမှာနှွေးတယ်ဆိုရုံလေးနဲ့ပြန်ပြီးတော့ကျွတ်သွားနိုင်တယ်ဆိုတော့ကျမကတော့မုန့်နဲ့ကပ်ပြီးတော့ကြော်တာကိုချက်ချင်းစားတဲ့အချိန်မှာပဲအားပေးခြင်းပြီးတော့တကယ်လို့ကိုကမနက်စာညစာတစ်ခါလေးချက်ထားတဲ့လူဆိုလို့ရှိရင်เนาะဒီလိုချက်ဥအကာလေးနဲ့ကြော်တာကတော့နောက်တစ်ခါမှပြန်ပြီးတော့နည်းနည်းလေးနှွေးလိုက်တယ်ဆိုရုံပဲပြန်ကျွတ်သွားပြီးတော့စားလို့အရင်ကောင်းပါတယ်เนาะဖြည်းဖြည်းလေးနဲ့စိတ်ရှိရှိလုပ်မယ်ဆိုလို့ရှိရင်เนาะကွဲမထွက်သွားပါဘူးကဲပြီးလို့ရှိရင်ဒီလိုအကာလေးတွေနဲ့အပေါ်ကနေပြီးတော့အုပ်လိုက်ပါမယ်ပြီးပြီဆိုရင် CO တည်ထားတာကလည်းပူရဲဆိုရင်ကျမတို့ထည့်လိုက်ကြရအောင်เนาะအရန်ကြီးမိကိုတွေတအားအဲ့လိုမျိုးထွက်ပြီးတော့เนาะတအားကြီးဆူလို့အချင်းရင်ထည့်ရတဲ့အခါမှာလည်းအနည်းလေးရှိသလိုမျိုးကွဲထွက်ဖို့လည်းအရန်ကိုလွယ်ကူပါတယ်เนาะဒါကြောင့်မလို့ CO ပူလာပြီဆိုလို့ရှိရင်ထည့်လိုက်ကြရအောင်မိကိုမီဒီယာဟီပုံမှန်လေးနဲ့ပဲကျမတို့ကြော်သွားမယ်ဆိုရင်အတွင်းရောအပြင်ရောအချက်ကောင်းကောင်းလေးညီပြီးတော့ချွတ်ချွတ်ရွရွလေးစားလို့ကောင်းတဲ့အာလူကတ်တလိတ်ကိုရမှာဖြစ်ပါတယ်အရန်စိတ်တွေလောပြီးတော့မီးတွေတအားပူတာမျိုးစီတွေတအားပူတာမျိုးကိုမလုပ်ပါနဲ့เนาะဒါဆိုရင်ကွက်ထွက်ပြီးတော့ကွက်ထွက်ဖို့လွယ်သလိုကိုထည့်တဲ့အခါမှာလည်းကိုလက်ကိုပေါက်ဖို့အတွက်ကိုအရန်ကိုလွယ်ပါတယ်เนาะစီတွေပါလေးစင်တက်တယ်ဆိုတော့ပုံမှန်လေးအတိုင်းပဲကြော်ကြရအောင်ဒီလိုလုံးပြတဲ့အခါမှာလည်းကျမလက်အိတ်တပါးတော့မသုံးတော့ပါဘူးเนาะလက်ကိုတေချာအောင်စင်ကြအောင်စက်ပြာနဲ့ဆေးပြီးတော့သုံးနေဆိုလို့ရှိရင်ရပါတယ်เนาะဒါလက်အိတ်တွေပလတ်စတစ်ကြီးတွေနဲ့သုံးပြီး CO တွေကိုထည့်တာမျိုးတွေပေါ့เนาะဒီလိုမုတ်တွေမှာလည်းဒီလိုပလတ်စတစ်ကြီးတွေနဲ့ကင်နေတာမျိုးကိုကျမကတော့မကြိုက်ဘူးလက်ကိုတေချာတက်စင်အောင်ဆေးကြောထားတယ်ဆိုလို့ရှိရင်လက်အိတ်သုံးဖို့မလိုအပ်ပါဘူးရှင်ကဲဒီလိုမျိုးရွှေရောင်လေးဖြစ်လာပြီဆိုလို့ရှိရင်တော့အထက်အောက်ကလေးလှန်ပေးလိုက်ကြရအောင်ကဲကွက်ထွက်မှလည်းမပူပါဘူးအလုံးလှလှလေးနဲ့ကောက်လေးပေါ့နော်အရသာရှိတဲ့အာလူကတ်တလိတ်ကိုရပါပြီပြီးပြီဆိုလို့ရှိရင်တော့ပကံပြားလေးနဲ့ထည့်တဲ့အခါမှာကျမအောက်ကနေပြီးတော့တ िश ူးကိုခတ်ထားပါတယ်စီကောင်းကောင်းဆုပ်သွားစေခြင်းလို့ပါเนาะ tissue ထူထူလေးကိုခံထားမယ်ဒါအထူသားအပါးစားဆိုရင်တော့မဖြစ်ဘူးเนาะကပ်သွားလိမ့်မယ်အထူသား tissue ကိုခံလို့ရှိရင်ဒါစီကောင်းကောင်းဆုပ်သွားမယ်ဘာလို့ကိုကဒီစီဒီအများကြီးနဲ့ကြော်ထားတာဆိုတော့စကားနဲ့စစ်တယ်ဆိုရင်တိတ်ပြီးတော့စီကဆုပ်ထွက်မသွားဘူးသူ့မှာကန့်နေတဲ့စီတွေကောင်းကောင်းဆုပ်ထွက်သွားခြင်းတဲ့အတွက်ကြောင့်မလို့ tissue လေးခံပြီးတော့တုံးလိုက်ပါတယ်လောက်ရတာဘာမှမခက်ပါဘူးเนาะလောက်ရတာလည်းအရင်လွယ်တယ်စားလို့လည်းအရင်ကောင်းတယ်ခလေးရောလူကြီးပါကြိုက်တဲ့တက်တဲ့အာလူကတ်တလိတ်ကြော်လေးကိုရပါပြီเนาะကျမရဲ့ channel လေးမှာလောက်ရတာလည်းလွယ်ကူအမြင်မှလည်းရိုးရှင်းတဲ့ဖြစ်ချက်နည်းတွေကိုပဲတင်ပြပေးထားတဲ့အတွက်ကြောင့်မလို့တကယ်ချင်းနေအတွေ့အကြုံပဲလှုပ်ရှားလို့ရပါတယ်ဒါကြောင့်မလို့ကျမရဲ့ channel လေးကို subscribe လုပ်ထားပါအောင်เนาะ